အားလုံးမေမိလာပါဒီနေ့ကတော့ဆရာမိုးရှင်ရဲ့သူစိတ်ဓာတ်ကြတိုင်းဖဖို့ဆိုရဲစာအုပ်ကလေးကိုဆက်ပြီးတော့ဖပြပေးသွားမှာဖြစ်ပါတယ်အရင်ပိုင်းမှာတော့ငါစိတ်ဓာတ်ကြံ့ကြိုင်စီရင်အဖို့တန်နီလန်လေးမျိုးတွေကနီလန်နှမျိုးကိုဖပြပေးခဲ့တာပါဒီအပိုင်းမှာတော့ကြံနေတဲ့နီလန်နှမျိုးကိုဆက်ပြီးတော့ဖပြပေးသွားမှာဖြစ်ပါတယ်နံပါတ်3မြင်အောင်ကြည့်ပါညလုံးကိုမိလိုက်ပါပြီးရင်တင်သွ
phit kaung phit nai ma de da ba me a taw song taw tu ri ha ji lo a mye le chin le shi ba de olympic ga za da ma ri ga do di a le chin go a chu pyu bi le chin ya ba de lu paw mya swa chi khan ni ya de khan sa mu go mye yaung ji ya ba de သူတို့ကိုသူတို့ပြိုင်ပွဲမှာအောင်မြင်နေတဲ့ပုံစံကိုလည်းစိတ်ကူးရင်မြင်အောင်ကြည့်ရပါတယ်။ဒီလိုပါပဲ CS တွေကလည်းအလားတူလေ့ကျင့်ရပါတယ်။သူတို့ရန်သူကိုချိန်မုံပြီးသွားတဲ့စိတ်ကံစားမှုမျိုးကိုစိတ်ကူးရင်ကြည့်ရပါတယ်။အဲ့ဒီလိုစိတ်လှုပ်ရှားမှုမျိုးကိုကြိုတင်ပြီးထိန်းချုပ်နိုင်အောင်လေ့ကျင့်ယူထားရပါတယ်။အောင်မြင်မှုရဲ့ခံစားချက်ကိုစိတ်ကူးရင်ကြည့်ခြင်းကရှေ့ဆက်ဖို့အင်အားတွေအများကြီးရစေပါတယ်။ကိုကိုကိုတောင်စင်ပေါ်မှာမမြင်အောင်နိုင်ရင်တကယ်လက်တွေ့ဘဝမှာလည်းအောင်မြင်ဖို့မလွယ်ပါဘူး။တင်ရောဒီနီလန်းကိုဘယ်လိုအသုံးချမလဲ။မနက်ဖြန်ရုံးမှာ presentation တစ်ခုလုပ်ရဖို့ရှိပါသလား။ဒါမှမဟုတ်တင်တန်းမှာရှေ့ထွက်ပြီးစကားထွက်ပြောရဖို့ရှိပါသလား။အဲ့ဒီအရာကိုစိတ်ကူးထဲမှာအရင်မြင်အောင်ကြည့်ပါ။ဒါပေမဲ့ပြည့်စုံဖို့ကိုတော့စိတ်ထဲအရင်မရောက်ပါနဲ့။အရင်ဆုံးကတင်းစိတ်ထဲမှာဒီအရာကိုလုပ်နိုင်ရမယ်ဆိုတာကိုတွေးပါ။အခြားသူတွေတင့်ကိုမေးနိုင်မဲ့မေးခွန်းတွေကိုပြင်ဆင်ပါတင်သာထိုင်ပြီးနားထောင်နေရသူဆိုရင်တင်ဘာတွေမေးမလဲထူအတွက်ပြင်ဆင်ပါဒါပေမဲ့မဖြေနိုင်ရောဆိုတဲ့အတွေးကိုဘယ်တော့မှမတွေးပါနဲ့အစိုးမြင်စိတ်တွေဘယ်တော့မှဝင်မလာပါစေနဲ့ပြီးရင်တင် presentation ကြီးပြီးသွားလို့အောက်ကလူတွေတင့်ကိုလက်ခုပ်ကြည့်ပြီးအားပေးနေတဲ့ပုံကိုမြင်အောင်ပါယူကြောင်ကြောင်နိုင်တယ်လို့တင်ထင်ကောင်းထင်နိုင်ပေမဲ့ဒါဟာတကယ်အသုံးဝင်တဲ့နည်းလမ်းမှာကျွန်တော်ဘုရားမှာအင်္ဂလိပ်စာတင်တဲ့တက်တုံးက presentation တော်တော်များများလုပ်ခဲ့ရပါတယ်။လောက်တိုင်းလည်းအမြဲအောင်မြင်ခဲ့ပါတယ်။ဒီနည်းလမ်းရဲ့အကျိုးကျေးဇူးဖြစ်ပါတယ်။ကျွန်တော်စိတ်ထဲမှာကျွန်တော်ကိုကျွန်တော်ပြောင်းမြင်တဲ့ပုံရိပ်ဟာအမြဲပဲကောင်းမွန်ခဲ့ပါတယ်။ဒီအချက်ဟာအမြဲပဲကူညီခဲ့ပါတယ်။ဒါဟာ American အထူးရဲတပ်ဖွဲ့တွေအန်ရရှိတဲ့စစ်စင်ရေးတွေလောက်ခါနေတိုင်းအသုံးပြုတဲ့နည်းလမ်းလေးဖြစ်ပါတယ်။သူတို့ဟာတမနတ်လုံးတကယ်စစ်စင်ရေးမှာဖြစ်လာနိုင်မဲ့အန်ရတွေကိုတွက်ချက်ရပါတယ်။အဆိုးဆုံးဖြစ်နိုင်မဲ့အခြေအနေအထိတွက်ချက်ပါတယ်။အဲ့ဒီအတွက်ကြိုတင်ပြီးပြင်ဆင်လေ့ကျင့်ပါတယ်။ဖြစ်လာနိုင်တဲ့အဆိုးဝါးတဲ့အရာတွေကိုထည့်သွက်ထားပါတယ်။ဥပမာဟယ်လီကော်ပတာပြကျခဲ့ရင်ငါတို့ဒါတွေလုပ်မယ်။ငါတို့လေဒီနဲ့ခုံစင်းမဲ့အချိန်မှာနေရာမပြီးရောက်သွားရင်ဒါတွေလုပ်မယ်။ငါတို့ကိုရန်သူကအသာကြီးရသွားရင်ငါတို့ဒါတွေလုပ်မယ်။စသဖြင့်အသေးစိတ်ပြင်ဆင်ရပါတယ်။တင်လဲဒီလိုပဲအရာရာကိုပြင်ဆင်ထားတတ်ဖို့လိုပါတယ်။ဒါမှအလန့်တကြားမမျောလင့်ထားတာတွေဖြစ်မလာမှာပါ။ဘာပဲဖြစ်လာဖြစ်လာတင်ဟာကြိုတင်မြင်အောင်ပြီးသားဖြစ်တဲ့အတွက်အတန်အသင့်တော့ပြင်ဆင်ထားပြီးဖြစ်မှာပါ။အကောင်းလဲမြင်တတ်ပြီးရည်မှန်းချက်တွေလည်းချတတ်ပြီးမြင်လဲမြင်အောင်တတ်ပြီးဒါပေမဲ့ဒါဟာအတိုင်းအတာတစ်ခုလောက်ပဲလုံလောက်ပါသေးတယ်။အားလုံးမြင်အောင်ထားပြီးမဲ့တကယ်တကယ်တမ်းမှချွေးပြန်တတ်တာမျိုးလည်းရှိသေးတာပဲမဟုတ်လား။ငငယ်တော့ငါအိမ်မှာစာချက်တဲ့အခါအလို့ရနေပြီးဆောင်မွေးပွဲရောက်လို့ချရည်တော့မှမိတာမျိုးကြုံမှုပါသလား။ဒါမှမဟုတ်ပါဇက်ကရွတ်တုံကတော့အစင်ချောပြီးချပြီးလဲရေးရောစလုံးမောင်းတွေကမတိပေးထားတဲ့အချိန်နဲ့မလောက်စတာတွေဖြစ်တတ်ပါတယ်။ဒီလိုအခြေအနေကိုရောဘယ်လိုကြော်ဖြတ်မလဲ။နီလန်းလေးကတင့်ကိုကူညီပါလိမ့်မယ်။နံပါတ်၄ simulation ကိုအသုံးချပါ။ simulation ဆိုတာကိုအရင်ဆုံးရှင်းပြပါမယ်။ simulation ဆိုတာတကယ်လက်တွေ့အတိုင်းအနည်းဆက်ဆုံးလေ့ကျင့်တာကိုပြောတာပါ။ဥပမာပြောရရင်ကျွန်တော်တင်းမောသားမဖြစ်ခင်ကပင်လယ်ထဲမှာတက်ကင်ရင်ဘယ်လိုကင်ရမယ်ဆိုတဲ့သင်တန်းတစ်ခုတက်ရပါတယ်။အဲ့ဒီသင်တန်းမှာစက်ပစ္စည်းတစ်ခုရှိပါတယ်။အဲ့ဒီပစ္စည်းကပင်လယ်ထဲမှာတကယ့်တင်းမောတစ်စီးကိုမောင်းရတယ်လို့ခံစားရပါတယ်။အရှိမစကရင်အကြီးကြီးနဲ့အခြားတင်းမောတွေကိုလည်းပြထားပါတယ်။ကိုမောင်းတာမမှန်ရင်သူများတင်းမောကိုဝင်တိုင်းမိပြီးစက်ပစ္စည်းကလည်းတုံခါသွားပါတယ်။ဒါကို simulation လို့ခေါ်ပါတယ်။လက်တွေ့ကြုံရမယ့်အရာနဲ့အနည်းဆက်ဆုံးလေ့ကျင့်ခြင်းမှာငငယ်ကဆာမွေးပွဲဖြေကနေမှအစမ်းဆာမွေးပွဲဆိုတာမျိုးကြုံဖို့မယ်ထင်ပါတယ်။တကယ်ဆာမွေးပွဲရဲ့ကြာချိန်အတိုင်းစီကံအတိုင်းဖြေဆိုရတာပါ။ဒါကိုလည်း simulation လို့ခေါ်ပါတယ်။ Olympic ကစားသမားတွေဟာလည်းဒီလိုပဲလေ့ကျင့်ရပါတယ်။တကယ်ပြိုင်ပွဲကစီကံတွေအတိုင်းလေ့ကျင့်ရပါတယ်။
The Catalay, Piamwema, Wissime away as I die, Wissing Yabare. Pian, the Gabianway as a low, say Tema, doing you Yabare. Chilo Shimpian Chin Chow, the Gabianway, a Yanji, say Lo Shadow Mam Ho Babu. Sears Topper when they got lay, allowed to wear leeching Yabare. Usma Pin Ladin Sissy Yamale, Duruha, Ginilla a dying, Jujin B, leeching Gabare. Duruya leeching Yegwema, Usma Pin Ladin Yay and dying, a saw who saw be leeching Mare. Duruha, this is in Yego Melo Kema, the gay pillame a yari along with a sabi leeching a barre. Don't buy jaw leeching a barre. The gay is in ye a dile, a jame amyaswa, leeching a bee, a jane I male, matuni de a tiene, a kakari who ted in tabare. Zanaro set a tema, so yota kushi barre. The gay sip will win it a dine leeching masure as a kaba. Pero ma, bobota than talu mea babu. Naru, the gay pito ma, tago, lojara bolo, sinjin belo mea babu. Chaching o, amyan lo yabare. Shin lauti ma, dula jamesure zaka a daima. The gay go, bimin tanda, taiwe a dai lijin ta ma, doya jaraba. Lijin ye gwen maga, and yem shi de bule. Lijin ye gwen ma, a bia bian lijin ta ma, the gay a chow dia ne, nabu de du de duide a kama, pishin na na balo, American, a two double way, puto jika bioge bare. Tinyo, Ginila Mobalu Adon Chamele, Ubama, Tinga, Louis and Yaji Shima, Zabio Machau de Subazu, Tibetanago, Tin to get again, a low tema jondri lare a car, Blue Pishimele. Quiet, the power of introverts in a world, the canstro joking sore, Saogu Yigabi, Amyashima, Zabio Rayan Gaune, Sayis Yama Susan Genha, the Chenga, Lucia Toyamago, a young who, Chayung Gare Dutiaba. Duma, dear Kagego Balumia, Chopeke Badale. Tumaha simulation nilango adong bugue raba. Patama uzon, tumane a yeni zomidazu in a shima, suddenly chingabare. Tama, Louis Shima tobis gabio ya on, todo lego, juzakeabare. Sali chinga garo, midazu re, tengaging a yin kakao du shimaba. Tama a malo le, bama mapita niya mumabo. The PB ne, Louis a jidango canaiabare. A yen longa, edilu a jikaya yin, to don't need a bare. Tilo lejin jinjang, a jow diari, the PB Lucin Labi, Lure ye, Nello ne, Jenaya labare, lo, Susan Asu gave at him. Din le, Jinilango, lejin ji de mare. Mimi a malo le, Bama Pieta niyama, Sadin lejima. The PB ne, a sindoba. Din ye ujimu redo the labi, a jow diari le, yone labale me. The gay at sea and ne, the jonne a kamale, a yayago, yisaina labale me. Tinilami aloha, Olympic Sadamari ne, Sears a poetari at the bay at your winam ho babu. Tanoru ye, Nis and Bobama, Ledri at Don Chanine, Nilan Regi Babe. A jinso, say that Jankaisil and Nilan Limugaro, Nabat J, a compaka do be the good in Bioba, Nabat ne, Banai Mata Mapa, Nabat do, Nian Jiba, Nabat Lee, simulation or a don chaba. Tinilan we go at Don Chabu, Balada Mumalu Babu, Chanabule Malu Babu. Along ha, Judy Pinsimu, Le Chinjin, be met on a Juda Jin with Jibabe. Tonoro she machine needed a car carry car. Tonoro say that yet, the Mamun and Nashin Lion, a dear poorly Rijibabe. Then you say that the Mabu Sora, Le Chin Yumayaraba. A little chingani, a little tapilaraba. A ying ah, say that Bionian do the Yapi Kayin down. This all legal puppy, you know, then say that Bionian do appear, said the Shinny Mam Hoto Bulu, Tono, a dream may young Jibare. A cool chain as a bee, Satin Legion Josa boat, I don't see Jamare. Tinigaro the Lau Babe, along with Jesus the Marishin.